Sayaji Udashine, Sanaju Pinate, Red, PM and Salanigo, Pyogenebia. Tongua goes a conlogabo. Yinjam Yoshibama, Pyongya says Rashidebia, at least at him. The Zoo Malays Red Yuaji Lashide. Yuashibamara, go on to the young lady over. Go on your mother, Impinashin, Sayaji Udashine, Nidebia. Shinajomu, Pinya Luin Porama, the Zamula being an interboy beautiful.Not hoji nemashi that you are jidiago, general bow and siagina to daro, chilling key, toarabia. Swan a man of mummy double. Adio Mali, Ponji Jamashi, the pisabo my ye to rabbi. Don't be, but let out she debia. Inji cha. Adi injigo drana pay in a shanara. Inja jiguli, siagi dana chanaruga, saguboma, a pine quabi kuyare. Oh, yamma, shota uga, lia widows gabiore. Siagi that chanoluyama, jonega, send a jopinya that uga.주신펀드로빈야리땐비니래토자나가공유고비야나네비야하홀라저라지지네비야로시야지우단슈가뼈바래저널레세운사라보아나네비또아라보비야저안에마나타인땡용커도아래비야이내마여자레민클리세여러블라사우리보비니네아메테차리빈야땡니라빈야땡네두고지러아따가세요보와파마이세네조시야마지소베ဆရာကြီးတက်လာတော့မြင်တော့မျက်စိမျက်နှာပြတ်သွားတယ်။ကြောက်ပါကြောက်ပါဆရာကြီးဘာလို့ရှိတယ်လဲ။ကျမဘယ်လိုဖြည့်ဆည်းပေးရမလဲ။ဩကျွန်တော်လာတာတခြားမဟုတ်ပါဘူး။ဒီကဆရာမကလေကောင်းငင်မှာပြန်ပြနိုင်တယ်ဆိုလို့လာလိုက်လာတာပါ။ဆရာကြီးရဲ့ပြန်တယ်ဆိုတာဟုတ်ပါတယ်။ဒါပေမဲ့ဆရာကြီးရှင်မှာပြန်မပြရေပါဘူး။မပြပြရစင်နဲ့ရှင်။မဟုတ်ပါဘူးလေ။ကျုပ်လည်းဒါပဲကြည့်နေတာ။ဆရာကြီးရဲ့တခြားပညာတွေပြဆိုပြမှာမယ်။ဒါကိုတော့ဆရာကြီးရှိမှမပြမှမပူလို့ပါကျုပ်ကလည်းလေးလာချင်းတော့ပါဒါဆိုကျမအပေါ်တက်သွားရင်ဆရာကြီးဘာမှမလုပ်နဲ့တော့ကောင်းပြီလေအဲ့ဒီခါမှာအဲ့ဒီဆရာမကပထမဆုံးတကိုင်းလေးသုံးကိုင်းချိုးပြီးလဝါပွင့်ပွားမန်းမှုလိုက်တဲ့အခါလွတ်လွတ်နဲ့မူလေးသုံးကောင်ဖြစ်သွားတယ်ဗျလဝါပွင့်ကလည်းအောက်ကိုဆင်းသွားတယ်တရွတ်လေးတစ်ခုကိုခူးပြီးမန်းလိုက်တော့လက်ပြလေးဖြစ်သွားတယ်ကဲပါဟုတ်ပါပြီရလောက်ပါပြီပြန်ပြသွားတော့နော်အဲ့ဒါနဲ့ပဲဆီယမကအရှိကွက်လောက်ကိုသွားတယ်သူတပည့်နဲ့ကျွန်တော်တို့ကတော့ပွဲကြီးပြိတ္တပေါ့ဗျာဆီယမကလေတပတ်လေးပခုံးပေါ်တင်ပြီးမိုးပေါ်ကိုမောကြည့်နေတယ်တခဏတွင်ပြတဖြည်းဖြည်းချင်းမိုးပေါ်တက်သွားတယ်ဝါးရပြန်ကြော်လို့ရတော့မတည့်ရက်ပဲတဖြည်းဖြည်းပဲရင်းနေရကနေရှေ့ကိုရွှေ့လာတယ်ပွဲကတော့ဟုတ်နေပြီကြည်ကောင်းနေပြီအဲ့ဒီမှာလေဆီယကြီးကိုသူကလှမ်းကြည့်တော့ဆီယကြီးကဟိတ်ဆိုပြီးအဲ့ဒီအမျိုးသမီးကိုလက်ညှိုးနဲ့ထိုးဖနှောက်ပြင်းပြင်းပေါက်ချလိုက်တော့ကောင်းကင်ဘော်ကတရွတ်ရွတ်သွားနေတဲ့စနေကျိုးပညာရှင်အမျိုးသမီးကဝုန်းကနေမြေကြီးပေါ်ကျသွားတယ်။အမလေးနားလိုက်တာဆရာကြီးရဲ့ဘာမှမလုပ်ပါနဲ့လို့ကျမပြောထားရင်လည်းဆရာကြီးတော်တော်ရက်ဆက်တာပဲ။ဟုတ်ဗျာကျွန်တော်လည်းမိသွားတယ်ခွန့်တပါလို့တောင်းပန်ပါတယ်။တပည့်တွေကတော့ဆရာမကိုပွေခေါ်သွားပါတယ်။အကြောင်းကိုပြမှာကျွန်တော်ကဆရာကလည်းဗျာဘာလို့လက်ညှိုးထိုးလိုက်တာလဲ။ဟာမင်းစဉ်းစားကြည့်လေကွာ။ကောင်းငင်ပေါ်ပြန်နိုင်တယ်ဆိုတာဇန်သမျိုးဇန်သဘောမျိုးမဟုတ်တော့ဘူးအောင်လန်းပညာရဲ့နေမှာအဲ့ဒီတော့ဒါငါကလမ်းမှာကလေးကတွေးထားပြီးသားတကယ်တမ်းပြန်တက်သွားစကားငါလည်းမှင်တက်သွားတယ်ကွာနောက်မှသတိဝင်လာပြီးသင်ချအာယုံယူကြည့်တော့ကွာဘယ်ဟုတ်မလဲတပတ်ကြီးတကောင်ဟေးအဲ့ဒီမိမကိုထမ်းထားတာအဲ့ဒါနဲ့ပဲနေရာရွှေ့လာတော့ငါခေါင်းပေါ်ရောက်လာရင်ပညာတဲ့ကလေမကောင်းတာတခုခုငါလုံမယ်ထင်လို့အဲ့ဒီတပတ်ကိုလက်ညှိုးညှို့ခြောက်လိုက်တာသူကထွက်အပြေးဟိုတယောက်ကအပေါ်ကခွေးကြကြတာပေါ့ကွာငါလည်းမေ့သွားတယ်စိတ်တော့မကောင်းပါဘူးတော်ပါသေးတယ်ကွာတခုခုဖြစ်မသွားလို့နောက်ထပ်အဲ့ဒီရောက်မှာနှစ်ရက်နေပြီးပြန်လာခဲ့ရပါတယ်ဆန္ဒကျိုးဆီယမကတော့တချိုးတဲ့ရုံးနယ်ကိုပြန်သွားတယ်လို့သိရပါတယ်ဆရာကြီးဦးတန်းရွှေနဲ့ဆန္ဒကျိုးကဝေဆိုတဲ့အကြောင်းတင်ဆက်ပေးတာပါနားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ